โอเคไอดีนัมเบอร์209K มาเนี่ยโทรมาရှင်โอเคโยอังเคลงมนีา่ไดล้ิฟต์นไีป่ลบงาแเลล้วยရှင်ไอโอเคดีมนาัมจเบ้อะร์209K มาเนี่ยโทรมาครับจม้าจ้าတော့ဒီတရားစခန်းဝင်တဲ့အချိန်မှာဆက်စကျင်ဝင်တော့ကကြတော့ဝါယူဝမှတ်ကိုမမှတ်တက်တဲ့အခက်ခဲရှိခဲ့တယ်ပေါ့နော်အဲ့တော့ဆက်စကျင်ရက်မှာတော့ကကြတော့ကိုအရင်တော့အမှတ်ဖူးတဲ့အတိုင်းမှတ်မယ်လို့စဉ်းစားပေမဲ့ဒီတရားစခန်းဝင်တဲ့အချိန်မှာဒီတရားစခန်းရဲ့စည်းကမ်းအတိုင်းပဲလုပ်မယ်ဆိုတဲ့စိတ်နဲ့ပဲဝါယူဝမှတ်ကိုကနန်းမမှတ်တက်တာကိုစူးစမ်းပြီးမှတ်ခဲ့ပါတယ်ဟိုကျမအဓိကမျှဝေချင်တာကကြတော့ကျမအရင်ကြီးဟိုထူးထူးခြားခြားထူးချွန်တဲ့အထက်မှာမပါပါဘူးဒါပေမဲ့ဒီကနေပြီးတော့မှကျမရလာတဲ့အတွေ့အကြုံလေးတွေကိုနောက်ပိုင်းဟိုနောက်ယောဂီအသစ်တွေကိုပြောပြပေးနေတာပါအဲ့တော့ဒီမှာစဝင်တဲ့အချိန်မှာဟို DSC ကန်တိုင်းပဲလိုက်လာပြီးတော့ why you are မှတ်ကိုစူးစမ်းပြီးမှတ်တဲ့ဟာတွေကတဖြည်းဖြည်းနဲ့နောက်ပိုင်းဝိပဿနာပိုင်းကိုရောက်လာတဲ့အချိန်မှာလည်းအများကြီးအထောက်အကူဖြစ်တဲ့အတွက်ကြောင့်မို့လို့ကိုဆက်ဆက်ချင်းမရခဲ့တဲ့ဥစ္စာကိုလည်းအာမလျှော့ပဲနဲ့ဟိုဒီကဆရာတော်ဟောတဲ့အတိုင်းတိတိကျကျလိုက်လာတာကရရှိမှာအကျိုးရှိတယ်ဆိုတာလေးလည်းတစ်ချက်ရှိပါတယ်ရှင်နောက်တစ်ခုကကျတော့ကျမအစပိုင်းမှာဆိုရင်ဖျားဖူးတင်ကန်းစာမှာအများကြီးမဖူးရပါဘူးဟိုကျမဆိုလို့ရှိရင်ကိုအိမ်မှာကဟိုရွှေကုံဖျားနဲ့နီနီလေးမှနေရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုအလွယ်တကူပဲဖူးလို့ရမှာပဲထင်တယ်နဲ့ရွှေကုံဖျားတို့တောင်မှအချိန်ချင်းစူးစမ်းပြီးမှဖူးလို့ရတာတွေလည်းရှိပါတယ်အဲ့တော့ဆက်ဆာခြင်းတော့ကတော့သူများတွေတရားလျှောက်တဲ့အချိန်မှာကိုယ့်အနေနဲ့ကိုအားရော့တယ်ဟိုအားငယ်တယ်ပေါ့နော်ဟိုတချို့ရက်တွေကြာလို့ရှိရင်ဆိုရင်ကဆိတ်လျှော့လိုက်တော့မယ်လို့တောင်ဖြစ်တဲ့ရက်တွေလည်းရှိပါတယ်ဒါပေမဲ့လည်းဟိုဒီအမေဖြစ်ကန္နာတွေမှာမေးတဲ့ဟာတွေနားထောင်တဲ့ခါကျတော့ယောဂီဟောင်းအကူအမတွေကဟိုဟာကိုဖျားမဖူးရလို့ရှိရင်လဲဒါဝိပဿနာကြလို့ရှိရင်ရနိုင်တာပဲဆိုတဲ့စိတ်နဲ့ပဲတကယ်ကြိုးစားတဲ့အချိန်မှာကျတော့ဝိပဿနာကူးလာတဲ့အချိန်မှာကောင်းကောင်းလေးမှတ်နိုင်လာတယ်ကိုရဲ့ဟိုဆရာတော်တရက်တရက်တရားဟောတာတွေကကိုရလိုက်တဲ့ကိုသိလိုက်တဲ့အမြင်လေးတွေနဲ့တိုက်ဆိုင်ကြည့်တဲ့အချိန်မှာကျတော့ကိုကိုကိုတင်တဲ့အားရတဲ့အနေထားလေးတစ်ခုကိုတော့ရောက်လာပါတယ်ရှင်။နောက်တစ်ခုကကျတော့ဒါကျမရဲ့အတွေ့အကြုံညာဆိုရင်ကျမရညီမနှစ်ယောက်အတူတူတရားစခန်းဝင်တာပါ။တရားစခန်းအတူတူဝင်တဲ့အချိန်မှာကျတော့တခါလေကြရင်ဟိုသူပြတဲ့အတွေ့အကြုံကိုရတဲ့အတွေ့အကြုံတွေပြောကျင်တဲ့အခါကျတော့ဟိုစကားတွေအများကြီးပြောမိတဲ့ရက်တွေရှိတယ်။နောက်ဟိုကျမကိုယ်တိုင်ဆိုလဲဒါ work from home အလုပ်လုပ်နေရတဲ့အချိန်မှာရုံးနဲ့အလုပ်နဲ့ပတ်သက်ပြီးတော့စကားအများကြီးပြောရတယ်။ဒီကြားထဲမှာမှဟို social media သုံးတဲ့အချိန်ပေါ့နော်။အဲ့တော့ဟိုကျမအကြံပေးချင်တာကတော့တရားစခန်းဝင်တဲ့ကာလမှာတတ်နိုင်သမျှဟိုမဖြစ်မနေပြောရတဲ့လုပ်ငန်းကိစ္စတွေပါတွေကတော့ပြောပါ။စကားပြောတာလေးတွေကို short လိုက်လို့ရှိရင်ဒီညပိုင်းမှာတရားထိုင်တဲ့ချိန်မှာသူတမာတိမြ мян ရတာမှတ်နိုင်တာတွေကအရန်กว่าပါတယ်ကျမတို့တရက်ဆိုတိတိတသားညီမနှစ်ယောက်ကအဲ့လိုဟိုအတွေ့အကြုံတွေပြောအရင်တော့ကိစ္စတွေပြောနေကိုနှစ်နာရီနီးပါးလောက်တောက်လျှောက်စကားထိုင်ပြောမိတဲ့ချိန်မှာခေါင်းတွေမကြည်တော့တာမျိုးဖြစ်တယ်ပေါ့နော်အဲ့လိုပဲ social media သုံးပြီးတော့ဒီ Facebook မှာ movie တွေကြည်တာမျိုးအဲ့ဒါတွေကလည်းတရားထိုင်တဲ့ချိန်မှာအနှောက်ယှက်ဖြစ်တာမို့လို့ဒီချက်30မှာဒါလေးတွေကို short လိုက်လို့ရှိရင်ငါကြတော့တရားထိုင်ချိန်နဲ့ပို့ထွက်လာတယ်ထိုင်တဲ့ချိန်မှာလည်းပို့ပြီးတော့မှဟိုအာယုံပို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ကျမကဟိုဒါကျမအမအတင်ပေးတဲ့ဥစ္စာပါမေတ္တာကမ္မထံကိုများများပွားပေးဖို့လိုတယ်ဆိုတာကိုကျမပထမ10ရက်ကျော်လောက်10ရက်15ရက်လောက်ထိရကြတော့ကျမကအလိုအလုံးလုံးနေရင်းနဲ့ပဲဖြစ်ဖြစ်ဟိုတခြားကိစ္စတွေလုပ်နေတဲ့အချိန်မှာဗုဒ္ဓနာတ္တိလည်းမပွားတတ်ဘူးမေတ္တာကမ္မထံလည်းမပွားတတ်ဘူးအဲတော့မေတ္တာပို့လို့ရှင်ထိုင်ပြီးငြိမ်ပြီးတော့မှပို့တတ်တာပေါ့နော်နောက်ကြတော့ဒီဟာဆရာကြီးဦးထေးလိုင်ရဲ့တရားတွေလည်းနားထောင်မယ်ပြန်နားထောင်ပြီးတော့ခါကြတော့အလုံးလုံးနေတဲ့အချိန်မှာလည်းဒီမေတ္တာစိတ်နဲ့အလိုမျိုးလှုပ်လာနိုင်တဲ့အချိန်မှာတကယ်ထိုင်တဲ့အချိန်မှာပို့ပြီးတော့အကျိုးရှိတယ်အဲဒါကြောင့်မို့လို့တရားစခန်းဝင်နေတဲ့ကာလမှာတခြားချိန်တွေမှာလည်းဒီမေတ္တာကမ္မထံလေးကိုတည်ထားပြီးတော့ပွားတာမျိုးဟိုနောက်လျှောက်ထိုင်နေမှမဟုတ်ဘူးပေါ့နော်ကိုသွားလာလှုပ်ရှားနေတဲ့အချိန်မှာလည်းမှတ်စိတ်လေးနဲ့လှုပ်တာတကယ်ထိုင်တဲ့အချိန်မှာအယံကိုအထောက်အကူဖြစ်တယ်ဆိုတာလေးလည်းပြောပြခြင်းပါတယ်ရှင်အရင်တော့ကတော့ဒီဟိုဗားလေးဖျားဖူးတာတို့အတိတ်ဘဝတွေပါလေကြည့်ဆိုကျမတို့အဖေကလည်းဟိုလက်ရှိမှာဦးစင်းဝင်နေတဲ့ဇာတ်တော်ဆိုတော့ဖေဖေကသူဝင်တဲ့တရားစခန်းကဥစ္စာတွေကိုပြောပြတယ်ကျမတို့လည်းသင်ပေးတာရရှိရတယ်ဒါပေမဲ့ live မလုပ်ဖြစ်ခဲ့ဘူးပေါ့နော်ဖေဖေရဲ့အတွေ့အကြုံတွေပြောခြင်းမှာအော်ဒါနှစ်ရှည်လာများဒီလိုမျိုးအာထုတ်တဲ့သူမှဟိုထူးခြားတဲ့သူတွေမှပဲမြင်ရတာပဲဟိုငါတော့လောလောဆယ်တော့မလုပ်နိုင်သေးဘူးရရှိတရားစခန်းနောက်မှပဲဝင်တော့မှပဲຢာကောင်းရလိမ့်မယ်လို့ထင်ပေမဲ့တကယ်တကယ်တမ်းကျတော့ကိုနေ့စဉ်နေ့တူကလှုပ်ရှားရှိတာလုပ်နေရင်းနဲ့ပဲဒီဟိုတနားကြီးနှစ်နားကြီးသုံးနားကြီးစသဖြင့်အချိန်လေးပေးပြီးလုပ်ရင်းနဲ့လေဒီလိုအတွေ့အကြုံကောင်းတွေလည်းရလာနိုင်တယ်ဒါတွေကအချိန်ချင်းလေးပြန်ပြီးသွားဖူးလို့ရတယ်ဆိုတော့မြင်လာတဲ့အချိန်မှာကျတော့တရားစခန်းမဝင်နိုင်လို့အာမထုတ်ရအောင်ဆိုတာမဟုတ်ဘူးဆိုတော့အသည့်အမြင်ကိုလုံးဝပြောင်းသွားစေပါလေရှင်နောက်တစ်ခုကကြတော့ဒီဟာကိုကတရားထိုင်တဲ့အချိန်မှာအရင်တော့ဆိုရင်ကျွန်မတို့အကြိုက်မထိုင်ဖြစ်ဘူးတနားကြီးဆိုတာအလွန်ဆုံးပဲပေါ့နော်အခုဒီတရားဒီတရားစခန်းကာလမှာဆိုလို့ရှိရင်2နာရီ3နာရီလောက်ကိုပို့ပြီးတော့ထိုင်ပြလာတယ်ထိုင်ပြလာတဲ့အပြင်ကမှတချို့ရက်တွေမှာဆိုရင်ကျွန်မ
ဒီဟာပေါ်၁၀နာရီလောက်မှာအမေပြေကန်တာပြီးသွားပြီးတော့မှရေမိုးချိုး၁၇နာရီလောက်မှာစထိုင်လိုက်တာမနက်၂နာရီ၃နာရီရောက်သွားတယ်တရရရောက်တဲ့အချိန်မှာကိုကမအိတ်ချင်တော့မှတ်စိတ်လေးနဲ့ပဲနေပြီးတော့ခဏလေးအိပ်ပျော်သွားပြီးနောက်နေ့ပုံမှန်တရားထိုင်နေကြ၅နာရီဆိုအလိုလိုပြန်နိုးလာတယ်ပြန်နိုးလာပြီးတရားထိုင်ပြည့်တယ်ပေါ့နော်နောက်နေ့ရုံးအလုပ်တွေရှိတဲ့အချိန်မှာအဲ့လိုနေလို့မကောင်းများဖြစ်မလားဆိုတာမျိုးလည်းမရှိပါဘူးတကယ်တကယ်တရားကကိုအတင်ပြလာတဲ့အချိန်မှာကျတော့ညကလည်းအချိန်နေတဲ့ဆိုပေမဲ့လည်းနောက်နေ့ကျရင်အဲ့လိုလန်းလန်းဆန်းဆန်းနဲ့လုံနိုင်လာတဲ့ခါကျတော့တရားထိုင်မှုအတွက်ကိုအချိန်မပေးနိုင်ဘူးဆိုတာမျိုးတရားထိုင်မှုအတွက်ကိုအချိန်ဟိုပေးလိုက်ရလို့နောက်နေ့မှအလုံးမလုံနိုင်တာမျိုးအဲ့လိုတွေလည်းမပူပင်ရဘူးဆိုတာလေးကိုလည်းယောဂီအတေတွေကိုလည်းမျှဝေခြင်းပါတယ်ရှင်ဟိုတတ်နိုင်မများတော့ကျွန်မတို့ညီမလည်းပြောထားပါတယ်အခုဆိုအိမ်ကမောင်မေးညီမလေးတွေကိုလည်းပြောပြရတယ်အတော်တွေကိုလည်းပြောပြရတယ်သူတို့ကတော့လောလောဆယ်မှာဟိုစကန်တရားစကန်ဝင်ဖို့တော့နာမည်ရှင်းပေးဖို့တော့မမိသေးဘူးနောက်ပတ်ဒီမှာတော့မဝင်ဖြစ်သေးဘူးဆိုရင်တော့မှဒီလာမယ့်၁၄ရက်နေ့ဖွင့်တဲ့ဥစ္စာကိုဘေးကနေတိုင်းနာထောင်ပြီးတော့ကိုကိုတိုင်းစကန်ဝင်တယ်လို့မျိုးလဲလိုက်လို့ရတယ်ဆိုတော့လည်းတတ်နိုင်ကြများလည်းဟိုပတ်ဝန်းကျင်တငယ်ချင်းနေနဲ့ဆွေမျိုးတွေကိုလည်းပြောပြပါတယ်ကျမတို့ညီမလည်းဆက်ပြီးတော့မှဒီအရှိတ်အပတ်စဉ်ဒီမှာလည်းအတူတူပဲလိုက်ပြီးတရားထိုင်ဖို့လည်းရှိပါတယ်ရှင်ဟောဒီမောင်းထောင်မြင်စင်းကြီးကတရားစခန်းကိုကိုယ်တိုင်ကိုကြောင့်ဝင်မမဟုတ်ဘူးကိုအိမ်မှာနေရင်သွားရင်လာရင်လုံရင်ကြရင်လည်းပဲတကယ်အကျိုးရှိတဲ့တရားတွေကိုရသွားစီတဲ့ဥစ္စာဆိုတာကိုသိရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ယောဂီတိတိကိုလည်းဟိုဒါလေးကိုယုံကြည်ပြီးတော့လုပ်ကြည့်ပါလို့ပဲပြောချင်ပါတယ်ရှင်ဖျားဖူးတင်ကစားလေးမှာဆိုရင်လည်းကျမကြုံခဲ့ရဆိုလို့ချင်းငါလုံးမှန်တာဟုတ်ပါမလားပြီးတော့ဒီရင်တော့အမြင်တွေကိုပုံဖော်မိနေတာလားဆိုတော့တန်တရားစိတ်ရှိတဲ့အချိန်မှာဖူးရအရန်ခက်ခဲခဲ့ပါတယ်အဲဒါကြောင့်အဲ့ဒီတန်တရားစိတ်တွေကိုဖြောက်ပြီးတော့မှဒါတကယ်ကိုပဲလူပေါင်းများစွာလည်းဖူးခဲ့ရတဲ့ဥစ္စာကိုယ့်ရဲ့တမာတိကိုစူးစမ်းအားထုတ်ရင်အားထုတ်တယ်လို့တကယ်ကိုစိတ်ညှို့ရင်ရောက်တယ်ဆိုတော့ယုံကြည်မှုတစ်ခုရှိလာတဲ့အချိန်မှာတကယ်လည်းဖူးရပါတယ်ဆိုတာလေးကိုပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်